ကိုယ်ဖုန်းထဲမှာ Gmail ရှိနေဆိုတော့ဘာတုံးလို့ရလဲဆိုတော့ G drive ကိုတုံးလို့ရ drive ကတော့ကျွန်တော် internet memory လို့ခေါ်တယ်ကျွန်တော်ရဲ့ drive ဒီ drive ထဲမှာဘာတွေတင်းလို့ရလဲဆိုတော့ဓာတ်ပုံတွေ video တွေ file တွေ software အားလုံးတင်းလို့ရကျွန်တော်ဆိုဒီ drive ကိုတုံးပြီးမှကျွန်တော်ဒီမှာဒီ drive ကိုတုံးပြီးမှဒီထဲမှာကျွန်တော်စာအုပ်တွေတင်းထားရပြဗျဒါကျွန်တော်အကောင့်နော်ဒီမှာ video လည်းတင်းထားရဒီမှာဘာ video လည်းမသိကျွန်တော်လည်းမေ့သွား open download before ဒီမှာ software လည်းတင်းထားပါနော်ဟုတ်ပြီကျွန်တော်ဒီ software ထဲကိုထည့်ချင်း software စာအုပ်တွေထည့်ချင်တယ်ဆိုဒီအပေါင်းလက္ခဏာလေးနဲ့နေပြီးရင်ဘယ်လိုကို upload လုပ်မလဲဆို upload ပဲနော် upload ကိုနှိပ်ကကိုတင်ခြင်းနဲ့ဟာတစ်ခုနှိပ်ပြီးတင်လို့ရပါနော် again ညာကိုတငယ်ချင်းကိုကို share ခြင်းလဲဆိုရင်အဲဒီအဆက်30ကိုနှိပ်ပြီးရင်ဒီမှာ share ဆိုတာနှိပ် share ဆိုတာနှိပ်ပြီးရင်ဒီမှာ permission ပေးမှာပါနော် prepare ရရှာပေါ့ prepare ရှာဆိုအဲမျိုးမြင့်ပါမှာ share လုပ်ရှင်လဲဆိုရင်အမှထည့်ရမှာနော်ဒါမှမဟုတ်လဲ copy link နဲ့လုပ်ရှင်လဲဆိုရင်ဒီမှာအဲ link share ဟို copy link user messenger ဖွင့် messenger ဖွင့်ပါရင်တရားရောက်ကိုပို့လိုက်မှာနော်ဘယ်သူပို့ရင်ကောင်းမှာလဲမသိဘူးပို့လိုက်ရလို့တရားပို့မှာပါဆိုအဲသမီးစအကောက်ပဲရောက်နေတယ်ပါအန္တာကဲမှာတဲ့သူ့ပို့ချင်တယ်ဆိုရင်ဒီမှာဖြည့်ပေးစတော့ပို့လာအဲ့ဒါသူ့စီအဲ့ရfind download ဆိုဆဲလို့ရမယ့်နေရာရောက်တာပေါ့နော်ဒါကြောင့် Google Drive အတုံးပြူနေပါနော်ဒါက Google Drive တော့ကျွန်တော် Google company ကပေးထားတဲ့ memory ကတော့ 3.3 15GB ပေးထား 15GB ပြီးသွားရင်တော့ပတ်စံပေးရမှာပေါ့နော်နောက်ဒီမှာဓာတ်ပုံတွေ bucket တွေလုပ်လို့ရတယ်နော်အစုံလုပ်လို့ရဒါကြောင့် internet memory ခေါ်ရယ် drive ကိုတုံးရဒါနဲ့တုံးရှင် Gmail ရှိဖို့လိုပါပေါ့နော်ဒီလောက်ပါ